မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ Photoshop software ထဲမှာအရန်အသုံးဝင်တဲ့ tool လေးတစ်ခုကိုအသုံးပြုပြီးတော့မှကိုယ်နေတဲ့ငရုတ်သီးကိုကျွန်တော်တို့အလွယ်တကူအဖြောင့်အတိုင်းဖြစ်သွားအောင်ပြန်လည်ပြီးတော့မှ edit ပြုလုပ်လို့ရနိုင်တဲ့နည်းလမ်းလေးကိုကျွန်တော်ကဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီမှာ Photoshop software လေးဖွင့်လိုက်ပါတယ် Photoshop ထဲမှာကျွန်တော်ဒီမှာနမူနာအနေနဲ့လောက်ပြပေးထားတယ်ပေါ့နော်အခုဒီဘက်ကလိုမျိုးကျွန်တော်တို့ကွေးဖြစ်နေတဲ့ငရုတ်သီးကိုကျွန်တော်တို့အလွယ်တကူအခုလိုမျိုးကျွန်တော်တို့အဖြောင့်အတိုင်းဖြစ်သွားအောင်ပြန်လည်ပြီးတော့မှပြုပြင်လို့ရတဲ့နီလန်လေးကိုကျွန်တော်ကသင်ပြပေးသွားမှာဖြစ်တယ်အဲ့တော့ဒါလေးကကျွန်တော်ကနမူနာအနေနဲ့မြင်သာအောင်ပြပေးတာပေါ့နော်တကယ်လုပ်ငန်းခွင်မှာတော့ကျွန်တော်တို့ငရုတ်သီးကိုသွားပြီးတော့မှအကွေးအတိုင်းကြီးကိုဖြောင်းအောင်မှာတော့မဟုတ်ဘူးတခြားကျွန်တော်တို့ကွေးနေတဲ့အရာဝတ္ထုလေးတွေကိုပြန်လည်ပြီးတော့မှအဖြောင့်အတိုင်းဖြစ်ချင်တယ်ဆိုရင်တော့အခုသင်ပြပေးမယ်နီလန်လေးအတိုင်းကျွန်တော်တို့လိုက်ပြီးတော့လှုပ်ဆောင်ပေးလို့ရမှာဖြစ်ပါတယ်ဒီတော့ကျွန်တော်ဒီမှာကွေးနေတဲ့ငရုတ်သီးလေးကျွန်တော် download ဆွဲထားတာလေးရှိတယ်အဲ့ဒီဓာတ်ပုံလေးကိုကျွန်တော်အရင်ဆုံးဖွင့်လိုက်မယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ဓာတ်ပုံတွေကိုဖွင့်ချင်တယ်ဆိုရင်တော့ကျွန်တော်တို့ file ထဲကနေပြီးတော့ open ဒါမှမဟုတ် keyboard က control နဲ့ o နဲ့ကိုနှိပ်ပြီးတော့ကျွန်တော်တို့ဖွင့်လို့ရမှာဖြစ်ပါတယ်အဲ့တော့ keyboard က control ရဲ့ o ရဲ့ကိုနှိပ်လိုက်တယ်ကျွန်တော်ဒီမှာ download ဆွဲထားတဲ့ဒီ red bar ပေါ့နော်ငရုတ်သီးအနီရောင်အတောင်ကြီးကွေးနေတဲ့အတောင်ကြီးကျွန်တော်ဖွင့်လိုက်ပါမယ် open ဆိုတာနှိပ်ပြီးတော့ဖွင့်လိုက်တယ်အဲ့တော့ဒီပုံကကျွန်တော်တို့နည်းနည်းလေးကြီးနေတာဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့သေးလိုက်ပါမယ် control နဲ့ t ကိုနှိပ်ပြီးတော့ free transform tool လေးကိုခေါ်တယ်ဒီတောင်လေးကနေပြီးတော့အညီအညာလေးသေးချင်တာဖြစ်တဲ့အတွက် keyboard ကရှစ်နဲ့ order လေးနဲ့ကိုလက်ကဖိပြီးတော့ကျွန်တော်သေးလိုက်ပါမယ်သေးပြီးသွားပြီဆိုရင်တော့ကိုကြိုက်နေတဲ့အရွယ်အစားလေးရောက်သွားပြီဆိုရင် enter လေးခောက်ပါမယ်enter ခောက်ပြီးသွားပြီဆိုရင်ဒီရဲ့ငရုတ်သီးပုံကဒီဘက်ကိုလှည့်နေတာကျွန်တော်တို့ကမလိုချင်ဘူးဒီဘက်ဘေးကိုပြန်ပြီးတော့လှည့်ချင်တယ်ဆိုရင်တော့အလွယ်တကူ keyboard shortcut လေးနဲ့ပဲသင်ပြပေးပါမယ် keyboard က order လေးကိုလက်ကဖိပါ e ရဲ့ a ရဲ့ h ရဲ့ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ပုံလေးကဟိုဘက်ဒီဘက်ပြောင်းပြန်လှန်သွားမှာဖြစ်ပါတယ်ဒါကဘေးတိုက်ပြောင်းပြန်လှန်ချင်တဲ့အခါမှာကျွန်တော်တို့ order e a h ကိုနှိပ်ပါတယ်တကယ်လို့များဒီပုံလေးရဲ့အထက်အောက်ကိုလန်ချင်တယ်ဆိုရင်တော့ order e a v ကိုနှိပ်ပါဒါဆိုရင်တော့ကျွန်တော်တို့အထက်အောက်ပြောင်းပြန်လှန်သွားလိုက်ပါမယ်အခုဒါဆိုကျွန်တော်တို့ဒီမှာကိုပြုတ်ပြင်မဲ့ပုံလေးဖွင့်ပြီးသွားပြီဆိုရင်ဒီပုံလေးကကျွန်တော်တို့ကိုလိုအပ်တဲ့အပိုင်းလေးကိုဖြတ်ယူထားတဲ့ပုံလေးဖြစ်နေပါစေเนาะဒါမှကျွန်တော်တို့ပြုတ်ပြင်လို့ရမှာဖြစ်ပါတယ်အဲ့တော့ဒီရဲ့ပုံလေးမှာလောလောဆယ်ကျွန်တော်တို့နောက်ခံ background ကမပါသေးတာဖြစ်တဲ့အတွက်ကျွန်တော်တို့နောက်ခံ background လေးထည့်ဖို့အတွက် layer အသစ်လေးခေါ်လိုက်ပါမယ် control ရဲ့ရှေ့ရဲ့ N ရဲ့ကိုနှိပ်ပြီးတော့ layer အသစ်လေးခေါ်ပါတယ် okay နှိပ်ပါတယ်ပြီးရင်တော့ကျွန်တော်တို့ဖြည့်ချင်တဲ့အရောင်လေးတစ်ရောင်ဖြည့်လိုက်ပါမယ်လောလောဆယ်ကျွန်တော်တို့ဒီမှာအဖြူရောင်လေးပဲပေးခဲ့လိုက်ပါမယ် order နဲ့ bus page နဲ့နှိပ်ပြီးတော့အဖြူရောင်လေးဖြည့်လိုက်ပါတယ်အဲ့တော့ဖြည့်လိုက်တဲ့အဖြူရောင်ကငရုတ်သီး layer ရဲ့အပေါ်ရောက်သွားတဲ့အတွက်အောက်ကငရုတ်သီးတောင်လေးကဖုံးသွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာမောက်ရဲ့လက်ကလစ်လေးကိုဖိဆွဲပြီးတော့မှအထက်အောက် layer ပေါင်းလေးမှာနေရာချင်းလေးချိန်ပေးလိုက်ပါမယ်ဒါဆိုရင်တော့ဒီလိုဖြစ်သွားပါတယ်ကျွန်တော်တို့ဒီသင်ခန်းစာလေးမှာကအခုကွေးနေတဲ့ငရုတ်သီးတောင်ကြီးကိုပြန်လည်ပြီးတော့မှအဖြောင့်အတိုင်းဖြစ်အောင် edit ပြုလုပ်ချင်တာဖြစ်တဲ့အတွက်သုံးပေးရမယ့် tool လေးကကျွန်တော်တို့ edit menu တွေက puppet web ဆိုတာလေးကိုကျွန်တော်တို့သုံးပေးရမှာဖြစ်ပါတယ်အဲ့တော့ puppet web ဆိုတာလေးကိုနှိပ်လိုက်တာနဲ့ကျွန်တော်တို့သူကအခုလိုမျိုးလေးပုံစံလေးကြာလာတယ်အဲ့တော့ကျွန်တော်တို့ကဘယ်နေရာကနေပြီးတော့စပြီးတော့ဖြောင့်ကျင်တာလဲကိုဖြောင့်ကျင်တဲ့နေရာလေးကိုကလစ်တစ်ချက်နှိပ်ပါမယ်ကျွန်တော်တို့ဒီမှာအလဲကောင်လောက်ကကွေးနေတာဖြစ်တဲ့အတွက်ဒီအလဲကောင်လေးမှာကလစ်တစ်ချက်နှိပ်ပြီးတော့ pointer အမှတ်လေးပေးပါတယ်ပြီးရင်ကျွန်တော်တို့ကဒီရဲ့အောက်ခြေကနေပြီးတော့ဆွဲပြီးတော့ဖြောင့်ကျင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာဖိပြီးတော့ဆွဲလိုက်တဲ့အခါမှာအညာကြီးပါနေတယ်မလိုချင်ဘူးကျွန်တော်တို့ကဒီအညာကနေပြီးတော့ပါတခါတည်းအဖြောင့်အတိုင်းလိုချင်တာဖြစ်တဲ့အတွက်ဒီရဲ့အညာလေးမှာလည်းကလစ်တစ်ချက်နှိပ်ပြီးတော့ pointer လေးပေးလိုက်တယ်အဲ့တော့ pointer 3မှတ်ပေးလိုက်တယ်ကျွန်တော်ဒီမှာတစ်ချက်ဒီခါးလယ်မှာတစ်ချက်အမိပိုင်းမှာတစ်ချက်ပေါ့နော်အဲ့တော့အမိပိုင်းကနေပြီးတော့စပြီးတော့ဖြောင်းနေတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာမောက်ရက်လက်ကလစ်လေးကိုဖိပြီးတော့ဆွဲလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ငရုတ်သီးလေးကအကွေးလေးကနေပြီးတော့အဖြောင့်အတိုင်းလေးဖြစ်သွားပါတယ်အဲ့တော့ဒီရဲ့နေရာလေးကနေလည်းနည်းနည်းလေးသူကတစိတ်ချိုးလေးကွေးနေသေးတယ်အဲ့တော့ဒီကောင်လေးကိုလည်းပြန်ပြီးတော့ဖြောင်းနေတာဖြစ်တဲ့အတွက်ဒီနားလေးမှာကျွန်တော်တို့ကာစာလေးချပြီးတော့pointer အမှတ်လေးပေးတယ်ပေးပြီးတော့မှကိုလိုအပ်တဲ့လောက်ကျွန်တော်တို့ဒီမှာအဖြောင့်အတိုင်းလေးယူလိုက်လို့ရတယ်ပေါ့နော်အခုဒါဆိုရင်ဒီလိုပုံစံလေးကျွန်တော်တို့လိုက်ပြီးတော့ဖြောင့်ပေးရမှာဖြစ်ပါတယ်ဒီဘက်ဘေးလေးမှာအခုလိုမျိုးကိုယ်စိတ်တိုင်းကြလေးဖြစ်အောင်လိုက်ပြီးတော့ pointer အမှတ်လေးတွေပေးပြီးတော့မှဖြောင်းမယ်ပေါ့နော်ဒါကကျွန်တော်တို့ puppet web ဆိုတဲ့ tool လေးကိုအသုံးပြုပြီးတော့အခုလိုမျိုးကျွန်တော်တို့ကွေးနေတဲ့အရာဝတ္ထုတွေကို
အလွယ်တကူကျွန်တော်တို့ဖြောင်းလို့ရတယ်ဆိုတာလေးကိုသိသွားအောင်လို့ကျွန်တော်ကသင်ပြပေးရခြင်းဖြစ်ပါတယ်အဲ့တော့ဒီမှာဆိုလဲကျွန်တော်တို့အညာလေးကနည်းနည်းလေးကွေးနေတယ်အဖြောင်းအတိုင်းလိုချင်ပါတယ်ဒီနားမှာကျွန်တော်တို့ pointer အမှတ်လေးထောက်ပြီးတော့မှအခုလိုမျိုးလေးကျွန်တော်တို့ပေးသွားမယ်ပေါ့နော်အဲ့တော့အခုဒီမှာတော့ဒီငရုတ်သီးကခါချဲဥဖြစ်သွားတော့မယ်အဖြောင်းအတိုင်းဖြစ်သွားပြီဆိုတော့အခုဒါဆိုရင်ကျွန်တော်တို့အခုလိုမျိုးလေးဖြောင်းသွားပါမယ်ကိုယ်စိတ်တိုင်းကြလေးဖြစ်သွားပြီဆိုရင်တော့ keyboard ကအန်တာလေးကိုနှိပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီမှာငရုတ်သီးကအစောနောက်ကအကွေးပုံစံကြီးကနေပြီးတော့အဖြောင်းအတိုင်းကျွန်တော်တို့ဖြစ်သွားပါလိမ့်မယ်အခုဒီသင်ခန်းစာလေးကိုကျွန်တော်တို့အလွယ်တကူအနေနဲ့အားလုံးလေ့လာလို့ရအောင်ကျွန်တော်တို့တူတုတ်လေးသင်ပေးတာပေါ့နော်အဲ့တော့ကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့ကျင့်တဲ့အခါမှာအခုလိုမျိုးငရုတ်သီးပေါ်ကြီးမှာမဟုတ်ဘူးကွေးနေတဲ့အရာဝတ္ထုတွေလူတွေဆိုလဲကျွန်တော်တို့လက်တွေခြေထောက်တွေခါးတွေကွေးနေတာတွေကုန်းနေတာမျိုးတွေပြန်ပြီးတော့မှဖြောင်းကျင်တဲ့အခါမှာဆန့်ကျင်တဲ့အခါမျိုးတွေမှာကျွန်တော်တို့ဒီရဲ့ edit menu တွေကနေပြီးတော့pop-up web ဆိုတာလေးကိုကျွန်တော်တို့အသုံးပြုပြီးတော့မှအလွယ်တကူကျွန်တော်တို့ကွေးနိုင်ဖြောင်းနိုင်လို့ရပါတယ်ဒါဆိုရင်ဒီသင်ခန်းစာလေးကိုနားလည်လောက်မယ်လို့ထင်တယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့လာကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့လာကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ